ကကိုပြပါနော်ဒါတော့ကချင်အကဖြစ်ပါတယ်ချင်းတိုင်းရင်းသားတို့ရဲ့ကတရားကတရားပေါ့နော်တရားတိုင်းရင်းသားတို့ရဲ့ရိုးရာကဖြစ်ပါတယ်ဒါတော့ကရင်ဖြစ်ပါတယ်ကရင်တို့ရဲ့ရိုးရာအကဖြစ်ပါတယ်ချစ်စရာလေးနော်ဒီဟာတော့ချင်းနော်ချင်းတို့ရဲ့အကအောက်ချင်းရဲ့အကဒါကချင်းပြည်နယ်ရဲ့တကယ်ဝညအကပေါ့နော်နာမည်ကျော်ဝညအကဒါတော့ကျွန်